ဒီတစ်ခါမှာကျမတို့ channel ကနေပြီးတော့ကမ္ဘာအရရမှာရှိတဲ့အကြောင်းအရာတွေအဖြစ်နောက်ဆုံးမှာတော့ကျမတို့မြန်မာနိုင်ငံနဲ့ပတ်သက်တဲ့အကြောင်းအရာကိုတိစပ်ပေးမှဖြစ်တာကြောင့်ဗီဒီယိုလေးကိုအဆုံးသတ်ကြည့်ပြီးကြားပြီးတော့ပြောချင်ပါတယ်နော်။နံပါတ်10ကမ္ဘာပေါ်မှာရှိတဲ့အနေရင်အများဆုံးလမ်းအကေးပြည်သက်ကြီးတို့ဟာခရီးထွက်မယ်ဆိုရင်တော့ဒီလမ်းတွေကိုရောက်ရှိရနေရမှာသတိထားမိဖို့တော့လ
အသက်အန္တရာယ်ရှိတဲ့လမ်းဖြစ်ပါလိမ့်မယ်။ဘာလို့လဲဆိုတော့ထိုလမ်းဟာတစ်နှစ်တာလုံးမှာနိုင်ဤအနှင်းငယ်သာမောင်းလို့ရတဲ့လမ်းဖြစ်ပြီးတော့ကြံတဲ့အချိန်တွေမှာလမ်းဟာအောက်ကပင်လယ်အောက်ကို73ပေလောက်နစ်မြုပ်နေလို့ပဲဖြစ်ပါတယ်။1.58 မိုင်ရှိလျားတဲ့လမ်းဖြစ်ပြီး Brunei ပင်လယ်ကွင်းနဲ့ Nuumuutia ကျွန်းစုကိုဆက်သွယ်ထားတာပဲဖြစ်ပါတယ်။ဒီရေတက်တဲ့အချိန်ကိုမတွက်ဆနိုင်တဲ့အတွက်အဲ့ဒီလမ်းကိုဖြတ်သွားတဲ့ခရီးသွားတွေဟာဒီရေတက်တဲ့အခါမှာရုတ်တရက်လမ်းပျောက်သွားပါတယ်။လမ်းပျောက်သွားပြီးရင်းနစ်နိုင်တဲ့အတွက်အသက်အန္တရာယ်ရှိလာတဲ့အခါမှာတက်ပြီးနေနိုင်မှုအတွက်ဘီးနားမှာမျောစင်လေးတွေစောက်ပေးထားပါသေးတယ်။ပြန်ကြွားရင်တော့ကိုယ်ကားကိုပြန်ရှာရမှာပေါ့နော်။အန္တရာယ်ရှိသလိုသွားလာရတာလည်းစိတ်လုံရှားစရာကောင်းတဲ့လမ်းတစ်ခုပါပဲ။နံပါတ်9ဘယ်နှစ်ကဘာပြစ်မလဲအမျိုးမျိုးသောအနာဂတ်ဟောပြောနိုင်တဲ့ပညာရှင်တွေ TOE ပညာရှင်တွေသိပ္ပံပညာရှင်တွေဟာကဘာပြစ်မဲ့နှစ်ကိုကြိုတင်ဟောပြောခဲ့ကြပါတယ်ပညာရှင်အချို့ဟာပြီးခဲ့တဲ့2012မှာကဘာပြစ်မဲ့လို့ဟောခဲ့ပါတယ်ပရိသတ်ကြီးသိခဲ့တိုင်းပဲမမှန်ခဲ့ပါဘူးကဘာကြီးကိုဖြတ်စည်းမဲ့အရာတွေကတော့တခြားမဟုတ်ပါဘူးကြိုတင်ကြိုမွှားတွေပဲဖြစ်ပါတယ်နောက်နှစ်တွေရောက်တဲ့အခါမှာကဘာကြီးကိုဖြတ်နိုင်မဲ့ဂျိုတိန်ဂျိုမွားတွေကအလုံးအရှင်းနဲ့ကဘာကြီးကိုဝင်တိုက်ပါလိမ့်မယ်။2880ခုနှစ်မတ်လ16ရက်နေ့မှာ 1.1 ကီလိုမီတာအချင်းရှိတဲ့ဂျိုတိန်ဂျိုမွားတစ်ခုဟာကဘာကိုဝင်တိုက်မယ်လို့ခန့်မှန်းထားခဲ့ကြပါတယ်။ထို့ကြောင့်ကို 9050DA လို့နာမည်ပေးထားခဲ့ပြီးအတ္တလန္တိတ်သမုဒ္ဒရာကိုဝင်တိုက်ကကြီးမားသောလှိုင်းလုံးကြီးများကိုဖြစ်စေပြီးနေရာတော်တော်များများကိုရေတွေဖုံးလွှမ်းသွားမယ်။အထပ်ပူဆိုလာရင်ကဘာပြတ်တဲ့အထိဖြစ်သွားမယ်လို့သိပ္ပံပညာရှင်တွေကကြိုတင်ဟောကိန်းထုတ်ခဲ့ကြပါတယ်။ပရိသတ်ကြီးတို့ရောဘယ်လိုထင်ပါသလဲ။နံပါတ်၈ဥချိုပါပြီးအစိပ်ပြင်းလို့နဲ့မွေပရိသတ်ကြီးတဲ့မှာမွေကြောက်တဲ့သူတွေအများကြီးရှိမယ်လို့ထင်ပါတယ်နော်။မွေကိုယွံတဲ့သူတွေရှိသလိုကြောက်တဲ့သူတွေလည်းရှိမယ်လို့ထင်ပါတယ်။မွေထဲမှာအစိပ်ပြင်းတဲ့မွေရှိသလိုအစိပ်မရှိတဲ့မွေတွေလည်းရှိပါတယ်။ကြိုက်မိလိုက်တာနဲ့နာယီပိုင်းအတွင်းအသက်ဆုံးရှုံးနိုင်တဲ့မွေကိုပရိသတ်ကြီးတွေသိကြပါလား။Parasitic snake ကရေထဲမှာကျဆားနေထိုင်ပြီးတော့ Taiwan ကျွန်းစိတ်ပင်လယ်ကွေးလိုမှာတွေ့နိုင်ပါတယ်။မွေအစိတ်ဟာ 0.079 milligram kilogram ပြင်းထန်ပြီးခေါင်းမှာစူးထောင်ပါပါတယ်။စူးထောင်လေးဟာဥချိုပုံစံဖြစ်နေတဲ့အတွက်ဥချိုပါတဲ့မွေလို့လည်းခေါ်ကြပါတယ်။နံပါတ်9အယောင်ဆုံးပြီးအစိတ်ပြင်းတဲ့မွေပရိသတ်ကြီးကနှပ်ပါချစ်စရာကောင်းပြီးအကွက်ကလေးတွေပါနေတဲ့မွေကိုတွေ့မယ်ဆိုရင်တော့သူ့အနာကိုမတိုးသွားပဲအဝေးကပဲကြည့်နေရပိုကောင်းပါလိမ့်မယ်။ဘာလို့လဲဆိုတော့နှာတလောက်အစိပ်ပြင်းလို့ပါပဲအဲ့ဒီမွေကိုက်ခံလိုက်ရတဲ့အခါမှာကိုက်ခဲတာတွေရောင်ရမ်းတာတွေအစိပ်တက်လာတဲ့ရောဂါတွေဖြစ်လာပဲပြင်ပလက္ခဏာတွေပြန်မှမဟုတ်ပါဘူးကြာလာတဲ့အခါမှာတော့ကြွက်သားပုတ်ခြင်းအမြင်နှစ်ထပ်ဖြစ်လာခြင်းတွေကိုခံစားရပြီးနောက်ဆုံးမှာတော့နှလုံးရပ်ပြီးသေနိုင်တဲ့အထိအစိပ်ပြင်းပါတယ်သတိထားကြပါရှင်နံပါတ်6လင်းပိုင်လေးတွေရဲ့အကျင့်လင်းပိုင်လေးတွေဟာတယောက်နဲ့တယောက်နာမည်ခေါ်ကြပါတယ်နာမည်မဟုတ်ရင်တော့ထူးခြားတဲ့အတန်လေးတွေနဲ့တယောက်ကိုတယောက်အတန်ပြူးကြပါတယ်။တကောင်ကထူးခြားတဲ့အတန်ပြူးပြီးခေါ်လိုက်တဲ့အခါမှာတခြားတကောင်ကလည်းသူတို့သတ်မှတ်ထားတဲ့အတန်ကလေးနဲ့ပြန်ပြီးတုတ်ပြန်ပါတယ်။ချစ်စရာလေးပါပဲ။နံပါတ်5ပေါမုတ်ကိုအမြန်ဘလို့ဖုံမလဲ။အံ့ဩစရာပါပဲ။လျှက်စီးတစ်ချက်ဟာပေါမုတ်ချက်ရည်ပေါင်းတစ်သိန်းကိုအမြန်ကျက်သွားစေပါတယ်။အလစ်လုံးနေရင်တော့ပေါမုတ်အမြန်ဖုံလို့ရတယ်နီးပါပဲနော်။လျှက်စီးတစ်ချက်မှာ10 billion joules ရှိပါတယ်။နံပါတ်4ခွာဆုံမုတ်တွေဘယ်ကပေါ်ပုံမှန်ပြထားတဲ့အတိုင်းခွာဆုံလို့ခေါ်တဲ့မုတ်ဆိုရင်ပြင်သစ်မှာရနိုင်တဲ့ပြင်သစ်မုတ်ကလေးဆိုတာတော့ပြည်သက်ကြီးတို့အားလုံးသိကြပါတယ်။ဒါပေမဲ့အဲ့ဒီမုတ်ကလေးကိုဩစတြေးလျမှာစတင်ဖန်တီးထုတ်လုပ်ခဲ့ပြီးနောက်မှာပြင်သစ်ကို1830ခုနှစ်မှာရောက်ရှိခဲ့တာဖြစ်ပါတယ်။မနက်စာအဖြစ်စားသုံးကြတဲ့မုတ်ကလေးပါနော်။နံပါတ်3ကမ္ဘာအကြီးဆုံးပိရမစ်ကမ္ဘာအကြီးဆုံးပိရမစ်ဟာပိရမစ်တွေများပြားလာတဲ့အီဂျစ်နိုင်ငံမှာရှိတာမဟုတ်ပါဘူး။မက္ဆီကိုပရက်ဗလာမှာရှိတာဖြစ်ပါတယ်။ The Quetzalcoatl Pyramid at Cholula de Rivadavia လို့ခေါ်ပါတယ်။54မီတာမြင့်ပြီးနောက်မှာ 18.2 ဧကပေါ်မှာတည်ဆောက်ထားတာဖြစ်ပါတယ်။နံပါတ်1အကျော်ကြားဆုံးသောပင်လယ်ဓားများ။ကမ္ဘာပေါ်မှာအကျော်ကြားဆုံးအအောင်မြင်ဆုံးဖြစ်ခဲ့တဲ့ပင်လယ်ဓားများဟာယောက်ျားလေးတစ်ယောက်မဟုတ်ပါဘူး။မိန်းကလေးတစ်ယောက်ဖြစ်ပါတယ်။
ချင်းချင်းလို့ခေါ်ပြီးသူ့လက်အောက်မှာယောက်ျားပေါင်း 10,000 လောက်သူ့ရဲ့အမေကိုနာခံရပါတယ်တဲ့နာမည်အရင်ကျန်းကြီးဆောင်ဖြစ်ပြီးတောင်တရုတ်ပင်လယ်မှာ1800ခုနှစ်ကနေပြီးတော့1810ခုနှစ်အထိကျွန်းလည်ခဲ့ပါတယ်နံပါတ်1မြန်မာနိုင်ငံမှာရှိတဲ့အသက်ပေါင်းများစွာရင်းမီဆောက်ခဲ့ရသောတင်မင်းတမန်ယထာလန်တင်မင်းတမန်ယထာလန်ဆိုရင်မသိသူမရှိတော့ပါဘူးနော်တင်မင်းတမန်ယထာလန်ဟာ1942ခုနှစ်နိုဝင်ဘာလမှစ၍ဂျပန်တပ်မတော်မှဖောက်လုပ်ခဲ့သောရိုးရီးယားမြန်မာမီးယထာလန်ကြီးဖြစ်ပါတယ်လူသားများစွာရဲ့အသက်ပေါင်းများစွာစည်သေးပြီးဆောက်လုပ်ထားတဲ့အတွက်တင်မင်းတမန်မီးယထာလန်လို့အမည်တွင်ပါတယ်တင်မင်းတမန်ယထာလန်ဟာမြန်မာပြည်ဗတ်ချမ်းမှာတော့တန်ဖြူစည်ရဲမှစတင်ခဲ့ကဖျားသုံးစုတောင်ကြားလန်းကိုဖျက်ပြီးရိုးရီးယားဗန်ပေါင်မြို့ကိုဖောက်လုပ်ထားသောမီးယထာလန်ဖြစ်ပါတယ်မီးယထာဖောက်လုပ်တဲ့နေရာမှာမြန်မာတိုင်းရင်းသား 10,000 ကျော်မဟာမိတ်တပ်သား 10,000 ကျော်အသက်ဆုံးရှုံးခဲ့ရပါတယ်။မီးယထာလန်ဖောက်လုပ်ပြီးစီးတဲ့အထိုင်းအမှတ်ပွဲကို25ရက်အောက်တိုဘာ1943ခုနှစ်မှာကျင်းပခဲ့ပါတယ်။တင်မင်းတမန်ယထာလန်နဲ့ပတ်သက်ပြီးပရိသတ်ကြီးတို့သိရှိထားတဲ့ဗဟုသုတများရှိရင်တော့ comment box မှာမျှဝေပေးဖို့ပြောချင်ပါတယ်ရှင်။ပရိသတ်ကြီးများအားလုံးကိုကျေးဇူးတင်ပါတယ်။